လာပါရှင်ပုံမြင်ရွှေဦး channel ကနေဒီနေ့မှာတော့မိမိကိုအားကိုးခြင်းရဲ့တန်ဖိုးကိုဖော်ပြပေးမဲ့ပုံမြင်လေးတစ်ပုဒ်ကိုဝေမျှပေးချင်ပါတယ်။တခါတော့ကတာယာလှပတဲ့တောအုပ်ကြီးတစ်ခုထဲမှာအပေါင်းအသင်းအရာပေါ်တဲ့ရုံကလေးတစ်ကောင်နေထိုင်ပါတယ်။ရုံကလေးမှာတမင်ဝဝစင်ညစတဲ့တငယ်ချင်းတွေအများကြီးရှိတာပေါ့။ရုံကလေးကလည်းငါ့မှာတော့ကိုညီမဲ့တငယ်ချင်းတွေအများကြီးရှိရဲဆိုပြီးအမြဲတမ်းဂုဏ်ယူနေတတ်တယ်လေဒါပေမဲ့ဒီနေ့မှာတော့ရုံကလေးဟာတောအုပ်ထဲမှာဆာရှာနေရင်တောခွေးတွေရဲ့ကျေလောင်လာတဲ့ဦးတန်တွေကိုကြားလိုက်ရပါတော့တယ်တောခွေးတွေကသူ့ကိုလိုက်ရှာနေပြီဆိုတာသိလိုက်တဲ့ရုံကလေးဟာအယမ်းကိုကြောက်လန့်သွားတာပေါ့သူ့စိတ်ထဲမှာငါတငယ်ချင်းတွေစီသွားပြီးအကူကြီးတောင်းရမယ်လို့တွေးမိပြီးပထမဆုံးတမင်ကြီးစီကိုအပြေးသွားပါတယ်။တငယ်ချင်းတမင်ကြီးရဲ့ငါနောက်ကိုတောခွေးတွေလိုက်လာလို့ကမင်းရဲ့ခြုံမြတဲ့ဦးချိုတွေနဲ့အဲ့ဒီတောခွေးတွေကိုမောင်းထုတ်ပေးပါအောင်ဆိုပြီးအကူအညီတောင်းလိုက်ပါတယ်။ဒါပေမဲ့တမင်ကြီးကဟုတ်တာပေါ့ရုံကလေးရဲ့ငါကူညီနိုင်ပါတယ်။ဒါပေမဲ့အခုတော့ငါမှတခြားအရေးကြီးကိစ္စလေးရှိနေလို့ကွာဝုံဝုံကြီးစီတွားကြည့်ပါအောင်လားဆိုပြီးပြန်ပြောလိုက်ပါလေရောရုံကလေးလည်းဝုံဝုံကြီးစီအမောတကောပြေးသွားပြန်ပါတယ်ခွန်အားကြီးတဲ့ဝုံဝုံကြီးရဲ့ငါ့ကိုတောခွေးရရှန်ကနေကဲပါအောင်ဆိုပြီးပြောလိုက်တော့ဝုံဝုံကြီးကလည်း sorry ပဲတငယ်ချင်းငါအခုပိုက်ရန်စာနေလို့အစာရှာထွက်ရတော့မယ်ငါလည်းပြစ်ပန်းနေပြီဆိုတော့မြောက်တစ်စီတွားကြည့်ပါလားဆိုပြီးပြောလိုက်တော့ရုံကလေးဟာမြောက်တစ်စီတွားတယ်မရဘူးစိတ်ကြီးစီသွားတယ်မရပြန်ဘူးနောက်ဆုံးစိတ်တွေနဲ့တခြားတငယ်ချင်းတွေစီလက်ပတ်ပြီးအကူအညီတောင်းပေမဲ့ဘသူကမှသူ့ကိုကူညီဖို့အသင့်မဖြစ်ကြဘူးပေါ့အဲ့ဒီအချိန်မှာရုံကလေးဟာအရန်ကိုဝမ်းနေသွားတယ်လို့အမှန်တရားတစ်ခုကိုလည်းနားလည်သွားပါတယ်ငါ့ကိုကယ်တင်နိုင်တာငါတယောက်တည်းပဲရှိတယ်ဆိုပြီးဆုံးဖြတ်ပြီးတော့တော်ခွေးတွေမမြင်နိုင်တဲ့ခြုံပုတ်တွေကြားတဲ့ကိုအမြန်ဆုံးပြေးဝင်ပြီးဝင့်နေလိုက်ပါတယ်။ရုံကလေးဟာငင်းငယ်လေးဝင့်နေတဲ့အတွက်တောခွေးတွေကသူ့ကိုရှာမတွေ့ပဲကြော်သွားကြပါတော့တယ်။ကဲပရိသတ်တို့ရေဒီပုံပြင်လေးကပေးခြင်းနဲ့သင်ခန်းစာကတော့အရန်ကိုရိုးရှင်းပါတယ်။မိမိကိုအားကိုးခြင်းဟာအကောင်းဆုံးဆိုတာပါပဲ။ဘဝမှာတငယ်ချင်းတွေရှိတာကောင်းပေမဲ့အရေးကြီးတဲ့အချိန်မျိုးမှာတခြားလူတွေအပေါ်အလွန်အမင်းမိခိုနေခြင်းကမသေးကြပါဘူးကိုယ့်ရဲ့အရေးချင်းနဲ့ကိုယ့်ရဲ့စူးစမ်းမှုအပေါ်ယုံကြည်ပြီးအားကိုးတာကသာအကျိုးအရှိဆုံးဖြစ်ပါလိမ့်မယ်မိမိကိုယ်သာကိုယ်ွယ်ရဆိုတဲ့စကားပုံလေးအတိုင်းကျမတို့အားလုံးလည်းကိုယ့်ခြေထောက်ပေါ်ကိုရပ်တည်နိုင်ဖို့စူးစမ်းကြရအောင်နော်ဒီပုံပြင်လေးကိုသဘောကျရင် like and share လုပ်ပေးဖို့မမေ့ပါနဲ့အော်ပုံမြင်ရွှေဦးကနေနောက်ထပ်ပုံမြင်ကောင်းတွေတင်ဆက်ပေးဦးမှာမို့ subscribe လုပ်ထားပါဦးနော်အားလုံးပဲကောင်းသောနေ့လေးဖြစ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ရှင်